Okay အားလုံးမင်္ဂလာပါဆိုတော့ကျွန်တော်ဒီနေ့အသစ်ထွက်ရှိထားတဲ့ Grow Garden 2ကိုဆော့ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ game ကိုဆော့တာနဲ့2ရက်လောက်တော့ရှိပြီပေါ့နော်အခုမှပြန်တင်ဖြစ်တာပါဆိုတော့အသီးလေးတွေစိုက်ထားဆိုတော့ပြန်သွားရောင်းလိုက်အောင်မယ်ဆိုဒီ game ကထွက်တာမကြာသေးတော့အသီးကလည်းနည်းနည်းပဲရှိအောင်မယ်ပေါ့နော်ဟုတ်ပြီဆိုတော့ဒီပင်လေးကိုအရင်ဆက်ထားပါမယ်တိုမတိုဒီ blueberry တီးလေးကူးမယ်ပေါ့နော်ဟုတ်ပြီပြီးရင်သွားရောင်းမယ်ကျွန်တော်တို့ကgrow garden 2ထဲမှာတော့ကျွန်တော်ငမွဲဖြစ်နေတယ်လို့ဒါပေမဲ့ grow garden 1မှာဆိုတော့ကျွန်တော်တထေးပေါ့နော်ဟုတ်ပြီဒီကင်းကဘလို့ဘာတွေပြောင်းသွားလဲဆိုတော့အပေါ်မှာမြင်ရတဲ့အတိုင်းနေ့နဲ့ညပါလာမယ်တော့နေ့မှာတော့ပုံမှန်ဆိုပေမဲ့ညကြရင်တော့စတီးလို့ရတယ်နော်ခိုးလို့ရတယ်တော့သူများအပင်သူများ channel ရရှိတဲ့အပင်တွေအသီးတွေကိုတော့ခိုးလို့ရတယ်ပေါ့နော်အပင်တော့ခိုးလို့မရအောင်အသီးပဲခိုးလို့ရမယ်ဆိုတော့ကျွန်တော်ဒါလေးတော့ရောင်းလာအောင်ပြီးတော့ဒီထဲမှာပတ်တွေရပါတော့ဝယ်လို့မရတော့သူတို့ကအဲ့မှာမြေပြင်ပေါ်မှာပေါ့နော်ရှိတယ်သူတို့ကဥဖောက်လို့မရတော့ဗျာသူတို့ကန်ဆန်းမဲတွေနဲ့လိုက်ဝယ်ရမှာပေါ့နော်အဲ့ပတ်တွေကိုသူတို့ကစက္ကန့်နဲ့10မိနစ်တခါပျောက်တယ်ပေါ့နော်တချို့ဟိုရတယ်ဆိုတော့ပြီးတော့မက်ကလည်းကျယ်သွားတယ်ပို့ပြီးတော့ဟုတ်ပြီဆိုတော့ဒီမှာဆိုရင်ဆိုင်တွေကတော့အများကြီးပဲပြီးတော့မက်ကလည်းကျယ်သွားရပါတော့ဒါကြီးကတော့တော်တော်လေးကိုမိုက်ပါတယ်ဟုတ်ပြီဘန်ဘူးလေးတော့ရပြီနော်ဘန်ပြီးတော့အစစ်ပုံစံတွေကလည်းပြောင်းသွားတယ်ပေါ့နော်ပြီးတော့ဒီအပင်တွေကအပေါ်လေးတွေပါလေးတက်လို့ရတယ်ပေါ့နော်ဂိမ်းကတော့မပြီးတော့သေးဘူးလို့ကျွန်တော်ထင်တယ်ဒါပြီးတော့ပြီးသွားတော့ပါပြီဒါပေမဲ့တိတ်တော့မမိုက်သေးဘူးပေါ့နော်မကြိုက်တာလည်းရှိတယ်error တွေလည်းနည်းနည်းပါတယ်ပေါ့နော်ဆိုတော့ဒီမှာအသီးတွေကတော့နည်းနည်းပဲရှိသေးရပေါ့နော်ဂင်းကထွက်တာမကြသေးဘူးဆိုတော့ဒီမှာဒီအသီးတွေထပ်ခူးလိုက်မယ်ပေါ့နော်ဒီညရောက်တာလေးကိုစောင်းလိုက်မယ်ပေါ့နော် Okay brother တို့ကျွန်တော်ညရောက်တော့မယ်ပေါ့နော်ညရောက်ဘူးဆိုတော့9စက္ကန့်ပဲလိုတော့တယ်ဆိုတော့ညရောက်ပြီဆိုတာနဲ့ကျွန်တော်ဘလို့ရောက်မှာပြီသူများတွေရှိတဲ့သူများတွေရှိတဲ့အသီးတွေကိုကျွန်တော်ဘလို့ခိုးမလဲဆိုတာ brother တို့ပဲကြည့်လိုက်တော့ပဲကျွန်တော်ခိုးမရမယ်ပေါ့နော်အသီးတွေကိုတော့ခိုးမယ်ဒီမှာအသီးတွေတော့အများကြီးပဲအစေးတွေမန်ဂိုကတော်တော်ဈေးကြီးတယ်ကျွန်တော်channel မှာပဲကျွန်တော်အပင်နေထပ်ဆိုင်လိုက်မယ်ပေါ့နော် Okay ညရောက်သွားပြီအပင်နေကတော်တော်ညှိုးတယ်ပေါ့နော်ရေမလောင်းရင်အဲ့တော့ညှိုးနေတဲ့အပင်ကိုရေပြန်လောင်းလိုက်ရင်သူကပြန်ပြီးတော့စိမ့်လန်းသွားတယ်ပေါ့နော်ပြီးတော့စိမ့်ပြီးတော့ဆိုသွားတယ်တော့ခိုးမယ်ပေါ့နော်သူများရှိရအပင်နေဟုတ်ပြီဒါကဘလို့ channel တော့မသိဘူးဝင်ကြည့်လိုက်မှာပေါ့နော်ခိုးရပြီOkay ရသွားပါပြီဒါတော့ဘလို့ channel တော့မသိဘူးထပ်ခိုးကြည့်မယ်ပေါ့နော်တော့ခိုးလို့လည်းမရအောင်ရတယ်သူများ channel အောင်ဆိုတော့ခိုးမယ်ရပါပြီတကယ်ခိုးလို့ရတယ်တောင်းမယ် Okayအတီးတော့ခိုးလာပြီပေါ့နော်ပတ်စံနေရလဲကျွန်တော်တို့မှနည်းနည်းတော့များသွားပြီခိုးပြီးတော့ကို channel ကိုပြန်တက်လာမှာပါ
အဆိုရင်ကို့အပိုင်ဖြစ်သွားပြီပေါ့နော်အဲ့သူများအတီးရโอเคမနေ့ပြန်ရောက်တော့မယ်နေ့နဲ့ညနဲ့ညစက္ကန့်ပိုင်းလေးပဲရှိတယ်โอเคထပ်ခိုးလိုက်မယ်ဒါဘ ᱹ ချန်လဲတော့မသိဘူးကျွန်တော်ထပ်ခိုးလိုက်ပါတယ်โอเคမနေ့တော့ရောက်သွားပြီပေါ့နော်ကျွန်တော်တို့ဘန်ဘူးက install ဖြစ်နေရပေါ့နော်ဘန်ဘူးလေးပဲဝယ်လိုက်ပါမယ်ဘန်ဘူးကတော်တော်လေးကိုဈေးကောင်းရတယ်ပေါ့နော်ဘန်ဘူးဝယ်ဝိုင်းတိုမာတိုထပ်ဝယ်မယ်ပေါ့နော်ပြီးရင်ဒီထဲကိုပြန်ထည့်ပါမယ်ဒါနဲ့စီးပွားရေးလုပ်ရမှာရပေါ့နော်စီးပွားရေးလုပ်မယ်ညကျရင်ခိုးမယ်မနေ့ကျရင်အလုပ်ကြိုးစားမယ်ကျွန်တော်အပင်နေရတော့တပင်းမှမညှိုးသေးဘူးဗျညှိုးရင်တော့ရေလောင်းရမှာပေါ့နော်โอเคဒီတော့ပေါက်တဲ့အသီးတွေပဲလိုက်ခိုးထားမယ်ပေါ့နော်โอเคရပြီပတ်စံနေတော့2000ကျော်တော့ရတယ်install ဖြစ်နေတာတွေကတော့များတယ်ပေါ့နော်ဒီမှာဆိုရင်ရေပုံးပေါ့ဟုတ်ပြီအိုးကျွန်တော်ချမ်းရိုး level ထပ်မြင့်လိုက်ပါပြီဒါကျွန်တော်ခုနဆိုင်ထားတဲ့ apple လေးပါအိုးမိုက်သွားပြီချမ်းရတော့ကြေးဖြစ်သွားတယ်ဒါနဲ့ချမ်းဆုံးမအရင်တော့ Royal Garden နဲ့က1တော်တော်ချမ်းကျဲတော့ပေါ့နော်စားစပုံးနဲ့ကဒါမှအခုကချမ်းတေးသေးလေးပဲရှိတော့တယ်ပေါ့နော်ထက်ချမ်းမှရတော့မယ်ကိုယ့်မှန်ကိုကျွန်တော်ပင်ကကြီးပဲဗျချမ်းဒါနဲ့ဆိုတေးသေးလေးဗျချမ်းကြီးကိုထက်ချဲမှရမယ်ပေါ့နော်ပတ်စံနေရှာပြီးတော့โอเคပတ်စံနေရတော့တော်တော်တော့များနေပြီပေါ့နော်တော်တော်တော့များတယ်sunflower တို့ဘာညာတို့โอเค green bean apple ဒီအပင်ရောခုနအပင်နာပဲထပ်ဆိုင်လိုက်မယ်ရေးရဘလူးဘက်တွေခိုးမယ်ပေါ့နော်โอเคအတီးတွေတွားရောင်းမယ်တော်တော်လေးတော့ဈေးကောင်းရတယ်ပေါ့နော်ကျွန်တော်တို့ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ကင်းနေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲဘိုင်ဘိုင်